အားလုံးမင်္ဂလာပါဒီကနေ့ကျွန်တော်တို့ Gladio Rasa အခန်းကြီး5အပိုင်းငယ်73ကနေ76တွင်မှရှိတဲ့အကြောင်းအရာလေးတချို့ကိုအတူတူလေ့လာသွားဖို့ရန်အတွက်ယေရှုနာမ၌ဖိတ်ခေါ်ခြင်းပါတယ်ကျွန်တော်တို့ဒီကျမ်းပိုက်လေးကိုဆက်ပြီးတော့မှဖတ်ကြရအောင်ညီကိုတို့တင်တို့ဒီလွတ်ခြင်းအခွင့်ကိုရတော်သူဖြစ်ကြ၏သို့တော်လဲဇာတိပဂတိအာအခွင့်ကိုပေး၍ထိုလွတ်ချင်းကိုမတုံးကြနှင့်အချင်းချင်းချစ်၍အမှုချင်းကိုဆောင်ရွက်ကြလော့အကြောင်းမူကားကိုနှင့်ဆက်ဆိုင်သောသူကိုကိုနှင့်အမျှချစ်လော့ဟုသောပြည့်ညတ်တပါးကိုကျင့်လျင်ပြည့်ညတ်တရားရှိသမျှကိုအကျွင်းမဲ့ကျင့်ရာရောက်၏သို့မဟုတ်အချင်းချင်းကိုက်စားလျင်အချင်းချင်းဖျက်ဆီးမည်ဟုစိုးရိမ်ရ၍သတိရှိကြလော့ငါပညာတိကဝိညာဉ်ပဂတိအတိုင်းကျင့်ကြလော့ထိုတို့ကျင့်လျင်ဇာတိပဂတိအလိုတို့မလိုက်ဘဲနေကြလိမ့်မည်ရောက်စီတိုင်းကိုဖျားသခင်နှုတ်ကပတ်တော်အဖြစ်အတိတ်တပံကောင်းကြီးပေးပါစေကျွန်တော်တို့ယုံကြည်သူမြောက်များစွာရဲ့အတ္တတာမှာလွတ်ချင်းအခွင့်လို့ပြောရင်လွတ်လွတ်လပ်လပ်ဆိုတဲ့အရာကိုတခါတည်းဟုတ်ခံစားကြရတာဖြစ်တယ်တခါတည်းမြင်ကြရတာဖြစ်တယ်တခါတည်းသတိရတာဖြစ်တယ်ဆိုတော့ဒီလွတ်ချင်းလို့ပြောတဲ့အခါမှာလွတ်လပ်ခြင်းဆိုတဲ့အကြောင်းအရာကိုဥတည်ပြီးတော့မှအဒီနေ့အကြောင်းအရာအနည်းငယ်ကိုလေ့လာဆွေးနွေးသွားချင်တာဖြစ်တယ်ကျွန်တော် back to the bible မှာပြန်လဲကြိုဆိုပါတယ်ဆိုတော့ကျွန်တော်တို့ဟာဘယ်ကနေလွတ်တယ်လဲသာဝရအသက်ရှင်ခြင်းသို့မပို့နိုင်တဲ့ပြည့်ညတ်တရားရဲ့အနှောင်ဖွဲ့ထဲကနေကျွန်တော်တို့ဟာခရစ်တော်ရဲ့အသွေးတော်ကြောင့်လောကအတိုင်းမှာခံခဲ့သောယေရှုခရစ်ရဲ့အသွေးတော်ကြောင့်မလို့ကျွန်တော်ဒီနေ့လွတ်လပ်တော်သူတွေဖြစ်ကြတာဖြစ်တယ်ဆိုတော့ကျွန်တော်တို့ဟာအဲ့ဒါလိုအသွေးတော်နဲ့ရွေးဝယ်ထားတော်သူတွေဖြစ်တော်ကြောင့်မိမိစိတ်ကြိုက်လောကမှာအသက်ရှင်လို့ရပြီလားမိမိစိတ်ကြိုက်စီးလို့ဝါလို့စီးမရှိကမ်းမရှိလွတ်လပ်မှုဆိုတဲ့အကြောင်းအရာကိုဦးစားပေးပြီးတော့မှအသိန်းတော်၌တော်၎င်းလူများရှစ်မှောက်၌တော်၎င်းမိမိတို့စိတ်ကြိုက်အသက်ရှင်လို့ရပြီလားဆိုတဲ့အရာကိုစဉ်းစားဖို့ရန်အရန်အရေးကြီးတာဖြစ်တယ်။ဘာကြောင့်လဲဆိုတော့လူတော်တော်များများကဒီလွတ်ချင်းလို့ပြောရင်လွတ်လွတ်လပ်လပ်ဆိုပြီးတော့မှကျွန်တော်တို့ချီးမွမ်းကြတယ်။ဘာနှောင်ဖွဲ့မှမရှိဘဲနဲ့ချီးမွမ်းကြတယ်။အရင်ကောင်းတယ်။ဒါ့ပေမဲ့ဒီလွတ်လပ်ခြင်းကမိမိရဲ့ဇာတိပဂတိအလိုတော်ကိုအလိုကိုဇာတိပဂတိအလိုကိုလိုက်ဖို့ရန်အတွက်ဖခင်ကလွတ်ခြင်းအခွင့်ပေးတာလား။ဒီတမချန်းစာအရာလွတ်ချင်းအခွင့်လို့ပြောရင်ကျွန်တော်တို့ရဲ့လွတ်လပ်ခြင်းဟာဇာတိပဂတိအလိုတို့မလိုက်ဖို့ရန်အတွက်ဖြစ်တယ်ဇာတိပဂတိကိုအခွင့်မပေးဖို့ရန်အတွက်ဖြစ်တယ်အဲ့ဒီဇာတိပဂတိကိုအခွင့်ပေးပြီးတော့မှအဲ့ဒီလွတ်လပ်ခြင်းကိုအသုံးမပြုကြဖို့ရန်အတွက်ဘုရားသခင်ကကျွန်တော်ကျမတို့ကိုအလိုတော်ရှိတာဖြစ်တယ်ဆိုတော့တမချန်းစာကလွတ်လွတ်လပ်လပ်လို့ပြောရင်ငါကျွန်တော်ဟာယေရှုတော်ကြောင့်ကယ်တင်ခြင်းသို့ရောက်ပြီးတော်သူဖြစ်တယ်။တန်ရှင်သောဝိညာဉ်တော်တစိ့ခတ်ချင်းခံရပြီးတော်သူဖြစ်တော်ကြောင့်ယနေ့အသက်ရှင်တဲ့ဘဝမှာဖရာသခင်ရဲ့ပြည့်ညက်ကိုကျွန်တော်လိုက်ဆံမလို့တော့ဘူး။ဒါကြောင့်မိမိစိတ်ကြိုက်အသက်ရှင်ဖို့ရန်အတွက်ဖရာသခင်ကကျွန်တော်ကိုလွတ်လပ်ခွင့်ပေးတယ်လို့ကျွန်တော်တို့ထင်ယောင်ထင်မှာ
အသက်ရှင်နေထိုင်မှုဟာဘုန်းတော်ကိုရှုံချစရာအကြောင်းဖြစ်တယ်။ဖရာသခင်ကကျွန်တော်ကျမတို့ကိုလွတ်လွတ်လပ်လပ်နေခွင့်ပေးလိုက်ခြင်းဟာကျွန်တော်တို့ဟာဘလောက်ထိဖရာသခင်ရှေ့မှာနမောနမိတ်နိုင်တယ်လဲဆိုတဲ့အရာကိုပြုလုပ်ဖို့ရန်တော့မဟုတ်ဘူး။ဖရာသခင်ရဲ့ရှေ့မှောက်၌ကျွန်တော်တို့ဟာဘလောက်ထိစီးမဲ့ကမ်းမဲ့မိမိအလိုဇာတိအလိုကိုဘလောက်ထိအသုံးပြုနိုင်တယ်လဲဆိုတဲ့အရာနဲ့တိုင်းတာတော့မရအောင်။ဒီနေ့လွတ်လပ်ခြင်းလို့ပြောရင်တင့်ကိုရွေးဝယ်တဲ့ယေရှုခရစ်ကယုံကြည်သူဖြစ်တဲ့ကျွန်တော်ကျမကိုဘလောက်ထိအုပ်ဆိုးတယ်လဲဘလောက်ထိထိန်းချုပ်နိုင်ပြီလဲဘလောက်ထိကျွန်တော်အပေါ်မှာတင့်အပေါ်မှာဖရာသခင်ကသူ့အလိုတော်ကိုလွတ်လပ်စွာတင့်အားဖြင့်အလုံးလုံးနိုင်တယ်လဲဆိုတဲ့အရာကိုဘုရားကဒီနေ့စောင့်မျှော်နေတာဖြစ်တယ်။တင်ကဘလောက်ထိဘုရားသခင်ရှေ့မှာနမောနမဲနိုင်တယ်လဲအတွက်မဟုတ်ဘူး။တင်နဲ့ကျွန်ုပ်ကဘုရားသခင်ရှေ့မှာဘလောက်ထိနမောနမဲနိုင်တယ်လဲဆိုတဲ့အရာအတွက်မဟုတ်ဘူး။ဘုရားသခင်ရဲ့အလိုတော်ကတင့်အแทးမှာဘလောက်ထိတင့်ကိုလွတ်လွတ်လပ်လပ်အသုံးပြုလို့ရပြီလေဝိညာဉ်တော်ဖခင်ကတင့်အแทးမှာတင့်ကိုဘလောက်ထိအုပ်ဆိုးနိုင်တယ်လဲဖခင်သခင်ကတင့်ကိုဘလောက်ထိလွတ်လပ်စွာထိန်ချုပ်လို့ရပြီလေဆိုတဲ့အရာကိုဘုရားသခင်ကအလိုတော်ရှိတာဖြစ်တယ်။ဒါကြောင့်ဒီနေ့နှုတ်ကပတ်တော်ကရွေးနှုတ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကိုပြန်ပြည့်ညတ်ထားတဲ့အကြောင်းအရာရှိတယ်။ငါပြည့်ညတ်တည်ကဝိညာဉ်ပဂတိအတိုင်းသင်စိတ်ကြိုက်မဟုတ်ဘူး။ကျွန်တော်စိတ်ကြိုက်မဟုတ်ဘူး။သင်ရဲ့ဘလောက်ထိနမောနမဲနိုင်တယ်လဲမဟုတ်ဘူး။ဝိညာဉ်ပဂတိအတိုင်းဝိညာဉ်တော်ရဲ့အလိုတော်အတိုင်းကြင့်ဖို့ရန်အတွက်တင့်ကိုဒီခဏဘုရားသခင်ကလွတ်ချင်းအခွင့်ကိုပေးတာဖြစ်တယ်တင့်ကိုလွတ်လပ်စေတာဖြစ်တယ်ဒါကြောင့်မလို့ညီကောင်မောင်တော်တို့တင်းနဲ့ကျွန်ုပ်ဟာဘုရားသခင်ရှေ့မှာဘလောက်ထိနမောနမဲနိုင်တယ်လဲဆိုတဲ့အရာကိုဒီခဏရက်တန်းကရက်ကြပါစို့တန်ရှင်သောဝိညာဉ်တော်ကိုကူညီတောင်းကြပါစို့ဘုရားသခင်ကျွန်တော်ကျမကိုကိုတော်စိတ်ကြိုက်အသုံးပြုပါကိုတော်ကျွန်တော်ကိုစိတ်ကြိုက်လွတ်လွတ်လပ်လပ်ကျွန်တော်ကိုအသုံးပြုတော်မူပါကျွန်ုပ်ရဲ့ငွေကြေးဥစ္စာကျွန်ုပ်ရဲ့အတ္တဓာတ်၌ကိုတော်ပေးသောဉာဏ်ပညာကြမ်းမာခြင်းအရာခတ်သိမ်းကိုကိုတော်လွတ်လွတ်လပ်လပ်အသုံးပြုပါဆိုပြီးတော့ဝန်ခံသောယုံကြည်သူအယောက်စီတိုင်းဖြစ်ဖို့ရန်အတွက်ဖရာသခင်ကတင်နဲ့ကျွန်ုပ်ကိုကယ်တင်ခြင်းရွေးနှုတ်ခြင်းဖြောက်မှတ်စေခြင်းအခွင့်ကိုပေးခဲ့တာဖြစ်တယ်။ဆိုတော့ဒီနေ့နားဆင်ကြတော့ဒီနေ့ထိုအကြောင်းအရာကိုအတူတကွလေ့လာကြတော့ယုံကြည်သူအယောက်စီတိုင်းဒီလေတင်းနဲ့ကျွန်ုပ်ဟာဘုရားသခင်ရှေ့မှာနမောနမိတ်နိုင်ဖို့ရန်အတွက်ဦးစားမပေးပါနဲ့တင်းနဲ့ကျွန်ုပ်ဘုရားသခင်ရှေ့မှာဘလောက်ထိဘလောင်ပလဲဘလောက်ထိစိတ်လို့ကိုလွတ်နေနိုင်မလဲဆိုပြီးတော့မှမတောင့်တပါနဲ့တင်းနဲ့ကျွန်ုပ်တောင့်တရမယ့်အရာတစ်ခုပဲရှိတယ်ထိုအရာကတင်းနဲ့ကျွန်ုပ်ကိုအသွေးတော်နဲ့ရွေးဝယ်ထားသောယေရှုခရစ်တော်အဖျင်ရရှိသောတန့်ရှင်းသောဝိညာဉ်တော်ရဲ့အုပ်ဆိုးခြင်းကိုဘလောက်ထိလွတ်လွတ်လပ်လပ်အခွင့်ပေးထားတယ်လဲဆိုတဲ့အရာကိုဘုရားသခင်ကတင်းနဲ့ကျွန်ုပ်စီမှာမျှော်လင့်နေတာဖြစ်တယ်တင်းနဲ့ကျွန်ုပ်ကိုထိုကဲ့သို့တော်သူဖြစ်ဖို့ရန်အတွက်ရွေးဝယ်ထားတာဖြစ်တယ်။အယောက်စီတိုင်းဖရာသခင်လွတ်လွတ်လပ်လပ်အသုံးပြု၍ရသောယုံကြည်သူအယောက်စီတိုင်းဖြစ်ဖို့ရန်အတွက်ဖရာသခင်တစ်တပံကောင်းကြီးပေးပါစေ။